ดาวจ่อล่ะเว้ยอ่ะป้องน่ะเว้ยโหเว้ยไม่ยิ้มน่ะไม่ยิ้มน่ะไอ้กว่าเนี่ยกว่าเนี่ยมาเว้ยเนี่ยมาเว้ยนี่ดิไอ้ตัวนี้ดิไอ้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 เนี่ยมาเว้ยนี่ดิไอ
Get away, what? Good night. The weather where the Yarra said, where that Bian Savi Bian Sora, you know? Buying Avi Sago, no, what is Avi, you who are Bita, you know? You wear. Hoga, I don't make a canoe in the bed, you know? No, Babi, so don't be out of my man, see better grow entertainment, you know? Okay, good night, tissue the Luridi, not. ที่เบียร์หัวกุยบ้ากุยเบียร์บ้าฮะยูเชนอะไรเนาะยูเชนอะไรเนาะฮะเราซีซีไม่เต็มซะแล้ววะก้อนเนี่ยเบียร์เนาะโอ้กูว่าที่ไลฟ์เพียร์อะไรเบียร์ฮะเด็กก้อนเนี่ยเบียร์กูว่าที่เนาะกูว่าเราไอ้กูว่าที่กันเนาะเพียร์เนี่ยจีวีเลยจีดีโลนะเชนเพียร์เนี่ยมาเราดูอะไรเราก้อนเนี่ยเบียร์ โอ้วันนั้นนัทเธอจะโดนจ้างอะไรบีบอ่ะเนาะโอเคสบายเนาะก้อนเนี่ยเบียร์เบลีสาบีเนาะโอ้ท้าวไปเราจีบกันโอเคกูเลยจีบเบียร์เบียร์ท้าวไปยังไงเบียร์เนาะกูเลยจีบเบียร์เลยเนาะกูเลยจีบอ่ะเรากูเลยจีบอ่ะเราดูท้าวมาปาดูเลยเนาะวันนี้เนาะเนเน่กูเลยจีบเนาะคุณเอาไปไหนวะล่ะ ช่วยด้วยไล่ไปวันที่ถ้าก็ท้องไม่ต้องยีนี่เลยโอ้เป็นอะไรไปดูได้เลยเนาะเนาะกูว่าที่ก็ต้องยีนี่เลยเนาะยีนี่เลยเป็นอะไรไปดูเราละเจ้าลูกเขาเลยเดี๋ยวเจ้าเสียดิวเดี๋ยวไปดูไปเดี๋ยวก็โอ้เนาะก้าวเนี่ยเปล่าเนาะเกย์ที่ดูเชื่อมอะไรเนาะแต่ว่าอะไรเสียว่าอะไรจีจีเนาะไปเรื่องเวลาก็เดี๋ยวเนาะ ไม่เอาแบบเดาหูตาบ้าจันนรุไม่ยังไม่ยังเปลี่ยนกูเองมาเนาะไล่จีรุเสียมาเปลี่ยนอุ้งเลยเปลี่ยนรูยาเลยแบบเนาะจันนรุเปลี่ยนวิโยเปลี่ยนวิโยเปลี่ยนวิโยไปไหมเนาะไล่จีรุที่เปย์เราไปดูเปย์เลยไม่ดีกูเนาะเซจินาเลยเซลูยาเลยแบบยูยินาเลยยูยาเลยเปย์แบบที่เปย์แบบเป็นเนี่ยไหมว่าเราเซจินาเราเปย์เนาะโอเค ไม่เป็นไรเราชีวิตเลยแต่ไม่ว่าตุ้ยเล็บแบบเนาะตุ้ยเล็บแบบเนาะกว่าที่เราใช้แบบตุ้ยเล็บแบบเนาะเว้ยเว้ยพี่ตัวแบบเนาะเก๋ที่ชิวอาเบดูเดียวชิ้นนี้เดียวเจ้าดูเดียวมาเลยแบบเนาะไปเลี้ยวเลยไล่เชลี่ในกุญีไปเลี้ยวยาเลยแบบเนาะกูจะอู้เดียวเธอจะหมู่บ้านเนี่ยมีอาชีพอะไรแบบเนาะกุญีจีนเนี่ยส่วนกุญีรู้ยาอะไรนะเชฟเบดูเดียวชิ้นนี้เดียวเลยเจ้าดูเดียวมาเลยเนาะเจ้าชิวนี้เดียวชิ้นนี้เดียวเลยเจ
နော်ပေးမရှိဘူးကျွန်တော်စီစဉ်တင်ဆက်ဒါပြူကြီးဘူးလေပြူပတ်ရပြူပတ်ရဒီကပြူပြူချင်းလုံးလိုက်ပြူချင်းလုံးလိုက်ပြူပြူချင်းလုံးလိုက်နော်ကျွန်တော်လွှင့်နေတာပြူချင်းလုံးလိုက်ရဲ့ဟိုဟာတက်ခေါ်ခွေကြီးဩရဲတော်ပေးနေဩရဲတော်ပေးနေကျွန်တော်ပဲကျွန်တော်ပဲဟိုးဝေးပါလေဗျာဟိုကြပါလေဘယ်လာ3နော်ဆူတိုင်းကြားလိုက်ဟိုဘယ်လာရင် तू ပုံပြီးတော့ဗာပြောမလဲလို့ရှင်းမှာနံပါတ်ဝဲနေဖိတ်စီကြီးရနော်ဟာဂျမဆူမန်ဝင်ဂျမဆူမန်ဝင်ဟာအနောက်ပြီဗျာကျွန်တော်နောက်ပြီဗျာဂျမ်ဂျမ်မရိုးမန်ဝင်တယ်ကျွန်တော်နောက်ပြီဗျာနော်လ
ဟာကောင်းပါလေဗျာကဲအခုချိန်ဆိုရင်တော့အမတ်တမတ်တက်ပြီဗျာနော်ဘယ်လေးတော့1 2 ဟာဟာကောင်းပါလေဗျာနော်အဲ့ချင်းလုံးကအပြင်းဝင်ဝိုင်းတော့မှမိနေဦးမှာဗျာနော်ချင်းလုံးကအဲ့လိုပြတ်သွားတာမှကောင်းတာပါနော်အပြင်းဝင်ဝိုင်းဝင်နေဟိုဘာဖြစ်နေဘယ်လေးရဲ့ချုပ်ချင်းရအောင်မို့ဖြုတ်ချင်းရတော့တမတ်ရပါလေဗျာနော်ကောင်းတယ်ဗျာနော်ဘင်လာတန်ကလည်းပိုင်5ဘင်နဲ့5ဘင်6မှာဆိုရင်နော်ဖွာတဲ့မှာတော့ဘင်လာတန်ကလည်းဘယ်ကွင်းလဲတဲ့အကိုကြီးဟိုမှာနော်ကျွန်တော်တို့ဂျိုးပင်ကောင်တော့မှာဂျိုးပင်ကောင်တော့နော်ဒါကတော့ဟိုဟိုဆက်ပွဲလေးတွေနော်စားပချိန်3 2ပါနော်3 2ပါဗျာခဏကတဲပွဲရတော့เนาะတပွဲတပွဲနဲ့ပြီးွားလို့ဒါဆက်ပွဲနဲ့ပြန်ဆော့ပြန်ဆော့ပေးရဗျာเนาะကောင်းတယ်ဗျာเนาะစားပေအားလေးကြည့်ရမယ်ဗျာเนาะချင်းတအားတွေလည်းကြည့်ရမယ်เนาะဟာဘယ်လေးစားပေကဗျာเนาะမိပြီโอเนาะကဲ3 2ပါเนาะပင်လာတယ်စားပဲထိုးမယ်ဗျာနော်ပြောင်းထိုးရတယ်ဗျာဟာဟိုးဘယ်လေးတကယ်ကောင်းတဲ့ကစားသမားပါဗျာနော်တကယ်ကောင်းတဲ့ကစားသမားအခုချိန်မှာဆိုတူဖိုးပါနော်ဘယ်လေးမလူးနိုင်လေမင်းကဟာ42ပါနော်အဲကိုအားထက်ပွဲတွေမင်းမင်းနေတဲ့လူတွေကနော်ဒါကိုအားထက်ပွဲနော်ဒီဖြည့်ရနောက်တက်ဒီလောရေခဲနဲ့လောင်းချမှာရနောက်တက်ရောဘာလားဆိုစားပချင်း24ပါဒီကိလေရီရောဟောဝနာရေနော်နှစ်ချက်တည်းရတယ်နော်ဟိုးနော် 34ပါနော်ဘယ်လေးစားပြီးကိုကိုအားထက်ကတော့ဝေးဘောဖမ်းတဲ့နေရာမှာနော်စီးနှောက်ကြောက်သွားတယ်ဗျာနော်အဲ့ဒီတော့3 4ဖြစ်သွားပြီဗျာနော်။ကောင်းကောင်းမြန်ပြီ။ဘယ်လေးစားပဲနော်။တကယ်ကောင်းပါလေဗျာနော်။ဘယ်လေးစားပဲကတော့နော်။ပိုင်နေသွားတယ်လို့နော်။စားပဲကလည်းတော်တော်အလုပ်လုပ်သွားတယ်ဗျာနော်။အခုချိန်မှာဆိုရင်တော့4ဖြစ်သွားပြီဗျာနော်။ဟာ5 4ပါ။ကဲဘယ်လေးကတော့တလုံးတော့ပြီးတလုံးကြီးတယ်ဗျာနော်။ကောင်းတယ်ဗျာ။ဘယ်လေးကတော့နော်ကျွန်တော်စားပဲလိုက်ကြည့်ပြီးတော့သူထိုးနေတာဗျာအဲ့ဒါတွေက။โอ้နေငယ်တအားပူတယ်တဲ့ခုလိုအချိန်မှာစားဆော့ရမှာတဲ့မဟုတ်ဘူးကိုရင်เนาะသူတို့လည်းဟိုဟိုပဲကပွဲရတယ်နဲချုပ်ဝိုင်းလဲဆော့ရတာအဆင်မပြေတော့ဗျာเนาะအားကြောင့်ရောက်နေတဲ့အချိန်လေးမှာဆော့လိုက်တာဗျာเนาะဟုတ်တယ်ဗျာအခုမှနေအေးွားတော့ကစားသမားတွေလည်းဆော့လို့ကောင်းသွားတယ်ဗျာကွာတဲ့ကစားပွဲခွင့်မှာကြီးလို့ကောင်းတာမဟုတ်ဘူးဗျာကွာတဲ့စားပွဲအခွင့်နဲ့ဆိုရင်မရဘူးသိရင်လည်းဗျာเนาะမရဘူးဒါပေမဲ့ခေါင်းကကွာတဲ့စားပွဲရိုးရိုးတော့မထိုးအောင်ဗျာဒါပေမဲ့ဒီပွဲကတော့ဆက်ပွဲပြန်ထိုးခိုင်းလိုက်တာเนาะပြန်ထိုးပြီးဆော့ခိုင်းလိုက်တာဗျာဘယ်လေးโอ้ကောင်းတယ်ဗျာเนาะဟုတ်ပါဟုတ်ခိုက်ဖို့ပါเนาะโอ้ကောင်းတယ်ဗျာဘယ်လေးစားပဲကကောင်းတယ်နော်ကိုအားထက်ရတယ်နော်ဆယ်ထားတဲ့ချင်းရတယ်ကောင်းတယ်ဗျာနော်စားသေးချိန်ဟုတ်ပါဘူးဟုတ်လားဟာနည်းနည်းတော့များ60တိုင်းပြီ
ကိုမမွေမြေဝါကိုမမွေကိုမမွေတဲ့ညာညီလုံးကိုမမွေစစ်ဖူးတော်ဖြစ်သွားပြီလားမလွဲ့ပါဘူးမလွဲ့ပါဘူးဟုတ်လဲပါဘူးမလွဲ့ပါဘူးဟုတ်လဲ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 ပါဘူးဟုတ်
ကောင်းပြီဗျာနော်ဒါပဲချိန်ဖိုးစစ်ပါဖိုးစစ်ပါတော့ဘာလုပ်ရလဲအကောင်းတယ်ဗျာနော်အဲ့လိုကြိုက်တာကဲကြည့်ရှုသူတယောက်ချင်းချင်းတိုင်းကိုလည်းကျေးဇူးတင်ပါတယ်ဗျာနော်ပေးလေးကိုလည်းနော်လိုက်ရယ်ရှယ်လေးနဲ့ကူညီပေးပါနော်ပေးအစ်စ်လေးမို့ပါနော်ဒီပေးအစ်စ်လေးမို့ပါနော်ကြာရေတောင်းပါပေးအစ်စ်လေးဆိုတော့လည်းနော်ကျေးဇူးပြုပြီးတော့နော်ဟိုကိုတေဦးတယောက်ထဲတော့လည်းမဟုတ်ဘဲနဲ့အများကြီးဖို့အတွက်ပါနော်လိုက်ရယ်ရှယ်လေးတွေနဲ့ကူညီပေးလို့ရပါတယ်ဗျာနော်ဟိုးနော်အဲဒီလည်းပေးလို့ရပါတယ်နော်အသေးလေးတွေလည်းပေးလို့ရပါတယ်ဗျာနော်ကစားသမားတွေကမပေးကြင်တော့မှနော်အခုလွှင့်နေတာမန်းဝင်းပါနော်မန်းဝင်းကိုအသေးပေးလို့ရပါတယ်ဖြတ်လာကူဒီတော့ဆိုဒီတော့ဆိုလေးပဲလေးပဲလေးဝဲအိုက်လေးနော်ကဲစစ်အာနော်ကိုအားတွေလိုစားပြတ်လာပြီနော်ဘယ်မှာခတ်တာလဲဟုတ်ကဲ့ကျွန်တော်တို့ဂျိုးမင်းကောင်ပါပါနော်ဂျိုးမင်းကောင်ကရွာကွင်းလေးမှာပါနော်ဟုတ်နှင်းလေဟာဩပါဟောကိုလေးဘူးလာလာလာတပွဲတပွဲပါနော်အဲ့ဒီလိုလိုက်ဖောက်ကဒီမှာတစ်ချက်တော့လွှင့်နေလို့လေလေကြီးဟုတ်ကွာဝေးပါဝေးပါတယ်နော်ဩစစ်ဩပါပဲဗျာနော်ကဲတဲပွဲကောင်းနေဆက်ပွဲကောင်းနေကြည့်ကြည့်နော်ပေတဲ့ဝင်လာခဲ့ဗျာနော်ကောင်းနေဗျာဖင်လာတယ်လည်းနော်တလုံးဆိုရင်တလုံးဆိုတော့ဗျာနော်ဆစ်ဩပါဗျာနော်39ကအချင်းလေးမှန်းဝင်လာတယ်ဟုတ်ပါတယ်နော်39ကအချင်းလေးမှန်းဝင်ပါကျွန်တော်ဝိတ်တီးတိုင်ဗျာကျွန်တော်39မှာအဲ့ကောင်ကဘယ်လဲကိုမလန်တော့ရတယ်ဟေးဘာတောင်းတယ်အဲ့ဒါဒီကွမ်းမန်တောင်းဂျွတ်စဘတောင်းကဲကိုလက်ကြည့်ကြနော်ဒီမှာထောက်သွားယူပြီးွားပြနော်အဲ့ဒါဘယ်လိုလဲဟောအေးအဲ့လိုပါတော့တော့အသေးမင်းနေကဲကိုလေးကြီးကတော့အဆင်ပြေသွားပြီဗျာကျေးဘယ်လိုရှိလဲတဲ့ကျေးကတော့ဒီကထိုင်တာကျေးဖြစ်မယ်ကနော်ဘုံဘူးကြီးပါဟာဒီမှာအပြော်ကျေးခတ်ကြတာဗျာနော်သူတို့ကရှုံးတဲ့လူကတော့ပြန်ရင်ထိုင်တာလုပ်အောင်မယ်ဗျာနော်အဲ့လိုထိုင်တာကျေးဖြစ်မယ်ဟာနော်စစ်ဩပါပဲဗျာနော်စားပချိန်စစ်ဩပါမယ်နော်ခုနကဟိုဟာဟို 8.6 ကြီးတွေ 8.9 ကြီးတွေဘယ်ရောက်သွားလဲမသိဘူးနော်ပြန်ဝင်လာခဲ့ပါနော်ညလုံးတောင်းနဲ့ကိုကြီးတဲ့ကြည်နေတယ်နော်တဲ့ဘေးမှာလဲအဘယ်လိုလဲဘယ်လိုလဲဟဲ့ဟဲ့ဟာတွေ့လားအလူများရဲ့မရဘူးဒီနေနေစစ်ဩဗျာနော်စစ်ဩပါဘဝဲဒီပဲနော်စားဘက်ကလည်းမပေါ့စစ်ဩမှာတင့်နေတယ်တက်ချင်းတွေကလည်းကောင်းတယ်ဗျာနော်ဟာနော်မင်းကြီးရိုးထိုးကြတော့ဘယ်နဲ့မဲ့တက်ချင်းတွေကလည်းကောင်းနေတယ်ဗျာနော်စားပစ်တွေကလည်းကောင်းနေတယ်ဗျာဒါမဲ့ကဲဖယ်လေးစားပစ်လုံးလုံးလားကြည့်မယ်ဗျာဟိုးနော်ဘရာဗိုဖယ်လေးကတော့ရင်းထိုးတာဗျာနော်ဟာကောင်းပါလေဗျာနော်စစ်ဩပါပဲနော်ထားတာလေးဆိုရင်တော့လေးစီစီပြပါနော်ဒီတော့ညောင်းဘုကနာလက်ပြရိုက်တာပါအမေကိုယ်ကြွားတော့လူကတိုးတာနော်တဲ့နော်ဒိုင်ကတော့ကတ်ပေးထားပါတယ်နော်
ကယ်ဒီဖြစ်သွားလို့ပဲနော်တကယ်လဲကယ်ဒီဖြစ်ဟုတ်ပါတယ်နော်ကိုရတဲ့စားပြရိုးရိုးပါဘင်နာတွေစားပြအခွင့်ပါနော်ကဲကိုရတဲ့ရတော့နော်ကြာမလားဆိုပြီးတော့ဒါပေမဲ့ဒဏ်ရတော့မရပါဘူးနော်စေအောပဲဗျာနော်စေအောမှာတော်တော်တင့်နေတယ်ဗျာနော်ဟိုးဘယ်လေးဗျာနော်ဘယ်လေးကတော့တော်တော်ကောင်းလာတယ်ဗျာနော်ကျွန်တော်နောက်ခါတော့ဘယ်လေးကခြေကွန်ခြေပြားတော့မရဘူးဗျာနော်7 7ပါနော်ကိုအားတို့တမတ်တက်သွားပြီဗျာနော်ဇေယျဥပါဝါယူနော် 7 ဘယ်လေးဩစားပြချင်း6 7ပါနော်ဩနော်လိုက်တွေပြီးလိုက်တွေပြီးအသေးတွေပြီးတဲ့လူတွေနော်ကျေးဇူးတင်ပါတယ်ဗျာနော်တိုက်ပေးအသေးပေးတဲ့လူတွေတကယ်ကျေးဇူးတင်ပါတယ်ဗျာနော်ပေးလေးတို့လည်းရှယ်လို့ရပါတယ်နော်ရှယ်ပေးတဲ့လူတွေကိုလည်းကျေးဇူးတင်ပါတယ်နော်ဟာအင်းပေးလေးရနော်တကယ်ကောင်းတယ်နော်ဒီတိုင်းကသူဆက်ကောင်းနေမယ်ဆိုရင်တော့ကျွန်တော်နောက်ကျကျွန်တော်နဲ့ဝမ်းဝမ်းခတ်လို့ရပြီဗျာနော်ပေးလေးရတော့နော်ဘယ်မရဘူးဗျဒီဒါအရတော့ဒီကောင်တိတ်မမီသေးဘူးဗျာနော်7 7ပါနော်ဟာကောင်းတယ်ဗျာနော်ဘယ်လေးချင်းဆက်ဘောတွေတကယ်ကောင်းလာတယ်ဗျာနော်ဘင်လာနေတော့လိုက်ကြည့်နေရတဲ့ဆက်ဘောတွေဖြစ်နေတယ်ဗျာနော်ဟာဟာဘင်လာနေရလဲဟိုဘက်ကနေအားကြမခံနော်နှစ်ပေစည်းချက်ကိုပြန်ပုတ်ထားတယ်ဗျာနော်ဒီကွဲရတော့နော်ဒီဘွားတော့ကိုအားထိတို့ဝနာတို့ပွဲမဟုတ်ဘဲနဲ့နော်ဘင်လာရင်နဲ့ဘယ်လေးနဲ့ပွဲဖြစ်နေတယ်ဗျာနော်ဘင်လာရင်နဲ့ဘယ်လေးနဲ့ပွဲဖြစ်နေတယ်ဒီဘွားဟာ I don't မိရမှာဗျာနော် I don't ချင်းတန်းဆန်တာမှာမမီတော့ဘူးဗျာနော် I don't ကမိွားရင်တော့7ကဖြစ်မှာဗျာဒါမှမဟုတ်မမီတဲ့အမှု7 7ပဲနော်စားပချိန်60ပဲမှာ60ပဲဒီမင်းမကြည့်အောင်ဘုံဝင်ထဲပဲကိုမောင်ဝင်ထဲပြီလားဟင်ဘုရားဟိုလူမင်းမကြည့်လို့ရအောင်ဘုံဝင်ထဲပြီပါလေနော်ကဲဟုတ်ကဲ့ဗျာနော်ဒီပေလေးတော့အောင်မြင်သွားရင်တော့နော်ဒီပေလေးကအများကြီးများနေပဲရနော်ကျွန်တော်ဘုံဝင်နော်တပေါင်းမိုးစီထည့်ပေးပါမယ်နော်ကဲတပေါင်းမိုးစီကိုကတော့ပြောချင်ပြောတာနော်ပြေးပိုင်ချင်ကတော့ထည့်ရတော့မယ်ထင်တယ်ဗျာပြေတော့ပြအဲ့ဒါကြက်အဲ့ဒါကြက်ကန်းနေဘူးပဲဖန်တယ်တော့ပြပါတော့တော့ကောင်းကောင်းအဲ့ဒါကြက်ကန်းနေကြက်ကန်းဆားပစ်ချင်း7 7ပါနော်ရပါတယ်ထဲမပေးပါနဲ့ဒါမဟုတ်ဘူးကြာနော်ဒီပေးလေးနည်းနည်းလေးပဲစောင့်ပါနော်နည်းနည်းလေးအောင်မြင်ဝိုက်ဆိုတာနဲ့ရပြီကြာနော်ကန်းသမ်းမဲတွေပါလာတော့မှာကြာနော်ဟိုကားသိန်း300တန်းကားတွေတို့เนาะ iPhone 40 Pro Max တွေတို့ဘာတို့မဲတွေဖောက်တော့မှာဗျာเนาะညီမတယောက်ပါပါသေးတယ်ဟမ်ညီမတယောက်ပါပါညီမတယောက်ပါပါသေးတယ်တဲ့ကန်းသမ်းမဲဖောက်မယ်တဲ့เนาะကဲ8000 Queen Chain သွားကားသိန်း300တန်းရေเนาะ iPhone 40 Pro ရေเนาะညီမတယောက်ရေတဲ့ဒီပေးအောင်မြင်ွားရေเนาะ300အဲ့ဒါတော့ကျွန်တော်မဟုတ်ဘူးเนาะဒီပေးပိုင်ချင်မဲတွေ့မှာเนาะစားပချင်း8000ပါโอ้ไอ้แม่นแหมะเปียเอาเมียมาดิเดี๋ยวโอเคป่ะกูเจี๊ยดุติมาแล้วเนาะชูก้าวไม่ได้แล้วเจี๊ยดุติมาแล้วกูเอกิ่บใหญ่มาแล้วกูว่าได้กูว่าได้อายเค้าเนาะกูว่าได้กูว่าขับมาไม่ได้เนี่ยมาเนาะอยู่ไปไอ้นี่ไม่เป็นအာဖောင်းရတယ်ဗျာ
9-7 เนาะไม่รู้ว่าเนี่ยไส้จ้องให้อาบิเนี่ยหรอกูเนี่ยกูหาไส้จ้องจ้องเนี่ยบิล่ะฉันเอาเนี่ยไลค์ให้เปียกูพ้าดิอายย่ามั้ยกันเนาะစိတ်မကြောက်ကျွန်တော်လိုက်ခဲ့ဖားရီများရရမယ်အဲတပွဲတပွဲတည်ကြတာပါเนาะဒါတော့နောက်ဆုံးပွဲပါเนาะစိတ်ကြောင်းရင်အားပေးနေတယ်ဆိုလို့เนาะကျွန်တော်လည်းလိုက်ခဲ့ဖားရရမယ်ဗျစားပချင်း9စစ်ပါ9စစ်ပါဗျမကြည့်တော့ဘူးမဲပေါက်မှာကြည့်ရမယ်ဗျာเนาะအာ9 9မှာစစ်9မှာเนาะအဲ့ဒါဓာကြီးကဘာလုပ်အောင်ဒီလိုနာကြနဲ့မိကြီးရမိကြီးဟိုးကျွန်တော်ချင်းစောင်းသွားတာမဟာပြောကြဘူးဗျာဟာနိုင်စေပါနော်ချော်ရတယ်ဗျာနော်ကဲတန်းလက်စစ်ပါနော်တန်းစစ်ဖြစ်သွားပြီဗျာနော်ဆယ်မဲ့ချောင်းမဲ့ပါနော်11စစ်ဖြစ်သွားပြီဗျာနော်ကွာတူကတော့နော်တမချင်းစီတက်နေပြီဗျာနော်11စစ်ဖြစ်သွားပြီဗျာရတယ်လို့ပဲလာလာတက်ဖို့ဒီပါဟုတ်ကဲ့ဗျာနော်ကိုအောင်လေးမပါပါဘူးနော်ဘာလဲ7 11မှာဟာဟာမြမကကြည်အားပေးနေပါတယ်ထောင်းနေတာပဲဟာအကိုကြီးအဲ့လောက်ထိတောင်ဖြစ်သွားပြီလားအဲ့လောက်ထိတောင်ဖြစ်သွားပြီလားအကိုကြီးနော်ဘယ်လိုကြည့်မေးလဲဟမ်73 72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 
ဟုတ်လားခလေးရနေခလေးရဟုတ်တယ်ဗျာနော်ရိုးတို့ရိုးတို့နော်အမအမဒီဘက်ဒါမှားတဲ့လူနော်မှားတဲ့လူကတော့ခံရမှာပဲဗျာနော်ဝဲကြလာတယ်အမြန်နော်ဖယ်လေးတို့ကမှားလာတယ်ဗျာတမတ်ချင်းစီပေးနေရတယ်ဗျာနော်ဟိုဖယ်လေးကတော့ချုပ်ကနေပါဝါပြောင်းလို့လာတယ်ဗျာတွဲစစ်ပါအထက်ကတော့ဟုတ်ကဲ့ပါအကိုကြီးအခုအဆင်ပြေလို့သာကြည့်နော်နော်အကိုကြီးနော်အစီဘိုးဘွေးမို့ကိုချစ်ဆိုင်အကိုအဆင်ပြေလို့သာကြည့်အကိုအဆင်ပြေပြီးပြီးရပြီမပါသေးလို့လေဒုတိယဘွေးကဘယ်ဟိုကနော်ဘယ်လေးလို့နိုင်ပါလဲဗျာနော်ဝနာလို့နိုင်ပါလဲဗျာနော်ဒါကတော့တပွဲတပွဲသေရဖြစ်လို့ဒါပြန်ဆက်ပြီးတော့ခက်တဲ့ဆက်ပွဲပါနော်တွဲစစ်ပါသိသူဘယ်နာမေးတာဘုရားလို့နေလေကိုရည်ရိုးရိုးကတော့တယောက်ချင်းကြီးကိုအလုံးလုံးနေကြတာနော်တကယ်လဲကောင်းပါတယ်နော်တွဲစစ်ပါနော်12မှတ်6မှတ်ပါနော်ဟာကဝနာရဲ့ခရိုဗျာနော်မင်းသားကြီးကိုတော့မှ10လုံးကန်မယ်10လုံးလုံးလက်မထောက်ချင်စိန်ခေါ်ထားတာဗျာနော်ဝနာကတော့ဝနာရဲ့ဇောက်ထိုးခရိုဇောက်ထိုးခရိုကတော့မင်းသားကြီးကို10လုံးကန်မယ်10လုံးလက်မထောက်နေနော်အဲ့လောက်ထိဆောင်စိန်ခေါ်ထားတာဗျာဟောပါကိုရအဲ့ဒါရတော့မှဒီလေးရည်ချောက်ဆွေးရုံးနဲ့လေမလားမြင်ဟုတ်တယ်ကိုရမလဲသူတွေကဘယ်ဟုတ်တယ်ဗျာနော်ကိုဝတ်တို့နိုင်ပါဗျာဟုတ်တယ်ဗျာနော်ပွဲကြလာရင်တော့မားတဲ့လူကတော့ရှုံးသွားမှာပါဗျာနော်ကဲဘယ်လာလဲတင်းတင်းနဲ့ပုတ်နေပြီဗျာနော်ခုနကသူစားပေးအဖွင့်နဲ့ခြာတော့သူစားပေးနေတဲ့ကြတော့မနိုင်ဘူးတဲ့နော်ကိုရတဲ့ရိုးရိုးနဲ့ကြမှာအမတ်ကပြတ်တယ်အင်းညတော့ဘာတကယ်ပြစ်တောင်းတယ်အမတ်ကအမတ်ကဘာလို့ချိုးစစ်တွေပါနော်โอ้ปากินปากินตั้วเสบซาเบจิงตั้วเสบบาเนาะงาชื่อแล้วบอกได้อ่ะ
်ရှိရလို့ပေါ့ရောက်အဲ့တော့ကောင်းတယ်လို့ပြောတယ်ဟေးဝေးလေကွာမနာဟေးရရရရကဲစစ်တွေ့ပါလေတို့လေးတော်လေးခဲ့ပါဦးဝေးဝေးပါလေเนาะစားပစ္စည်းတွဲစစ်ပါเนาะဟာနော်တပလဲဝနတပလဲဝနလှဲ့သွားတာတကယ်ကောင်းတယ်ဗျာနော်တွေ့နော်တွေ့ပါလေတပလဲဝနတွေ့တယ်နော်တော့တွေ့တယ်ဟုတ်ကဲ့ဗျာနော်ဆက်ပြီးတွေ့ပါအာကောင်းတယ်ဗျာဝနာတော့เนาะအိတ်တွဲဖြစ်သွားပါပြီအိတ်တွဲဖြစ်သွားပြီဗျာเนาะတမတ်တက်သွားပြီဗျာเนาะဝနာတွဲအိတ်ပါစားပစင်တွဲအိတ်ပါเนาะအဲ့တကူတကသဘောပါလေတွေ့ပါအဲ့တွေ့ပါနော်စားပစင်အဲ့တွေ့ပါနော်လေပေါ့ဆိုစိတ်ရှိပါနိုင်ဟုတ်တယ်ဗျာနော်ကိုလက်ကြီးပြောတယ်လို့ပြောရနော်ရိုးထိုးဆိုတော့နော်စိတ်ရှိရှိမှအားများလာတယ်ဒီကတော့ရှုံးပါပဲဗျာနော်တွဲအိတ်ပါတွဲအိတ်ပါသဘောကဖိတာလေဟာဒါပြန်ပြီလို့ဒဗလေဝနသာပဲနောက်တစ်လုံးထက်ကန်သွားပြန်ပြီနော်ခလူလက်မထောက်ပဲနော်ဟိုမှာစင်ခေါ်တာပါနော်ဆယ်လုံးကန်မယ်ဆယ်လုံးလက်မထောက်ကြည့်နော်ဘယ်လိုလဲသားဒီအိုင်တန်းကတော့ဒီကောင်းပါနော်ကဲတော်ကီလေးနဲ့ပြစ်ကြည့်လာနော်တွဲအိတ်ပါပဲတွဲအိတ်ပါနော်ကိုအားထက်စားပဲပါဟာလာရမီလို့နောက်တစ်လုံးနော်တွေ့ပါလေပေါ်မှာတွေ့နေတာပဲနော်ဝနာကတော့ဝနာလို့မဟုတ်ပဲနဲ့နော်နောက်တစ်ခါကျကွီးနေတူးနိုင်လို့ပြောင်းလိုက်တော့မယ်ဗျာနော်ဝနာကိုထိုးနေရပါရိုးရိုးပဲထိုးလို့ရပါနော်ကဲဘယ်လာနေကတော့ရည်ရွယ်ချက်ရှိရှိနဲ့နော်ဘယ်လေးကိုပြစ်ထည့်တာဗျာနော်ဘယ်လေးနည်းနည်းအောင့်သွားပြီဗျာနော်ကဲတိုင်းမောခေါ်ထားပါတယ်နော်တိုင်းမောခေါ်ထားပါတယ်နော်လိုက်ထည့်ပါရင်လို့ရှိလာတာစူပါမဲနာမည်ပြောက်ပါဘူးနော်စူပါမဲဖြစ်တာကဲပိုစတာဝက်ကဟုတ်တယ်ဗျာနော်ပိုစတာမှာလည်းရှိပါတယ်ဗျာနော်ဘယ်လေးဝနာစူပါမဲပါနော်ရိုးစိုးလို့လည်းမတည့်ဘူးကဲပေလေးကိုလိုက်ရင်ရှဲလေးတင်နေပြလို့ရမယ်ကဲတိတ်ပြန်မယ်ဆိုတော့စိတ်ဆိုးနေတယ်ဟေးနော်ရန်လူကဟာပင်လာတဲ့ဂုံစားပစ်ကိုနော်တို့ကိုအားထက်ကတော့ရန်ကလူးလို့ပြောတယ်ဗျာရန်ကလူးစားပဲတကယ်လည်းဟုတ်တယ်ဗျာနော်သူကဝင်လဲဝင်တယ်ဗျာနော်မဝင်လဲမဝင်ဘူးတကယ်ရန်ကလူးပါကိုပင်လာတဲ့ကတော့တွဲအိတ်စားပစ်ချင်းတွဲအိတ်ပါနော်အသေးလေးတွေပေးတာကျေးဇူးတင်ပါတယ်ဗျာနော်တကယ်ကျေးဇူးတင်ပါတယ်နော်တိုင်းရင်ရှယ်လေးတွေလုပ်ဝေးတဲ့တို့လည်းကျေးဇူးတင်ပါတယ်နော်တွဲပါရန်ကုန်ပြန်လာမှာလားတဲ့ရန်ကုန်ဒီနေ့မပြန်သေးဘူးဗျာနော်ကျွန်တော်မနေ့ကမှပြန်မယ်ဗျာနော်ရန်ကုန်ပါတဲ့ကျွန်တော်မပြန်သေးတော့နော်ကျွန်တော်ဘကိုးတိုင်းဘကိုးတိုင်းအနောက်ဘက်ကိုကျွန်တော်ပတ်ဝိုင်းအောင်မယ်ဗျာနော်နော်ဘကိုးတိုင်းအနောက်ချမ်းကိုကျွန်တော်ပတ်ဝိုင်းအောင်မယ်ဗျာရန်ကုန်ဝိုင်းအောင်မှာမဟုတ်ဘူးဒီဘက်ချမ်းဟမ်ဟာဒီဘက်ကမရပါဘူးဟဲ့တွဲအိတ်ပါပဲဗျာနော်တွဲအိတ်မှာနည်းနည်းတိ့သွားပြီဗျာနော်ကြာသွားပြီဗျာနော်ကဲကိုရစားပဲကတော့ကန်းစားမဲဖြစ်သွားမလားနော်အထက်တို့အတွဲညီတယ်တဲ့ဟုတ်တယ်ကိုရင်နော်သူတို့တွဲရတော့တကယ်ညီပါတယ်ဗျာသူကကိုရစုအတွဲဆိုတာနော်မြန်မာနိုင်ငံတနိုင်ငံလုံးပါနော်ပိုက်ငါးပင်ဆင်ပါသူတို့ကလည်းတကယ်ဆရာတစုအတွဲတွေပါနော်သူတို့နှစ်ကလည်းဟေးတို့မင်းမင်းငွေလုံးတော့ဗျာငွေနဲ့တယ်
ကဲတွဲအိပ်ပါဗျာเนาะအစ်စာဖြစ်ပြန်လည်ရရှိပါတယ်เนาะဒီပွဲကတကယ်မန်းဝင်းကလည်းပဲလိုက်ဖောက်စားနေကြတာကျွန်တော်ဖောက်စားတာမဟုတ်ပြကျွန်တော်ဖားလိုက်ရိုက်တာဗျာเนาะဖားလေးတွေလိုက်ရိုက်တာတော့ကံမြန်ပြီလို့เนาะကံမြန်ပြီဟုတ်ကဲ့မင်းကတရားတော်ပြောတာတကယ်လို့အဲ့လိုမျိုးအားရတို့မန်းဝင်းတို့အားရတို့မျိုးလေးတို့နဲ့ခက်ဖို့တဲ့မန်းလေးဆက်သွားမှလားတဲ့မသိဘူးဗျာเนาะအားရတော့เนาะအဲ့ဒါတော့မသိဘူးပြန်တော့ရှယ်ပေးထားတယ်တဲ့ဟုတ်ကဲ့ကိုကြီးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နော်ဥမာလေးဘိုင်းမှာတွဲအိတ်ပါနော်ဟမ်ဝင်းပေါ့ဝင်းတစ်ဟုတ်လားခင်ဗျာလေဟိတ်ဟာဝင်းနေဟုတ်တယ်ကိုမင်းလေကဲကိုမင်းကျေးဇူးတင်ပါတယ်နော်ကိုမင်းကျွန်တော်မန်းဝင်းပါဗျာနော်ကိုမင်းရှယ်ပေးထားတယ်တကယ်ကျေးဇူးတင်ပါတယ်ကိုမင်းတို့တွေဒါကြည့်ရသူအာသတိတို့လုံးမှာနော်ဒီပေလေးတွေတဖြည်းဖြည်းနဲ့အောင်မြင်လာမှာဗျာနော်ကဲတွဲအိပ်ပါနော်ဒီမှာနည်းနည်းထစ်နေတယ်ဗျာနော်နည်းနည်းကြာနေတယ်ဗျာနော်အိပ်တွဲပါနော်ပွဲရလဲနည်းတစ်ဖက်နဲ့တစ်ဖက်ကလည်းနော်စိတ်ရှိချင်းနဲ့စောင့်မှရမှာဗျာနော်ဟုတ်တယ်ဗျာနော်ဒီမှာပက်ရှာပြီးပါညော39ကိုလှူတာဗျဟုတ်တယ်ဗျမှန်တယ်ဗျဒီမှာပက်ရှာတယ်ရှာပြီးပါ39ကိုကျွန်တော်သွားလှူတာဗျသွားရှာပြီးပါတဲ့ကဲသဘေချင်းကိုမင်းရေနော်ရှာပြီးမယ်ဗျနော်ကျွန်တော်ရောက်ရှာပြီးမယ်ကိုမင်းတို့တရတွဲအိပ်ပါကဲကိုမင်းတကယ်ယူမာလားလို့ပြောရှာပြီးမယ်ဗျနော်โอ้วะนะตะเกก้องเลยเปียไอ้พวกอ่ะเนาะปวย3ใบซ่อได้ปวยมาเนาะดีพวกอ่ะอใจซ้อมเลยเปียเนาะด่าแล้วยังกรุบาเว้ยยังกรุขึ้นมาบาก้องมาอ๋อก้องเลยเปียเนาะ2ฝักก็เนาะด้วยไอ้บาเนาะเป็นลาเนี่ยซ่อไปบาဟုတ်ကဲ့ပါအကူကြီးเนาะပြန်တော့ရတယ်ပြန်တော့ဆက်သွားတယ်ဗျာเนาะပြန်ဖို့ဆိုပြန်တာပြန်တော့ရတယ်နည်းနည်းခေါင်းပါတယ်ဗျာเนาะခေါင်းပါတယ်ဗျာပြန်တော့ရတယ်ဟိတ်တွဲပါဆာပင်းသုံးတော့ကမှလာလို့ဟောဆရာကြီးလာတယ်ကဲအာသတိပဲပြောလိုက်ပါဗျာကဲနောက်တွဲဖြစ်သွားပါပြီနိုင်တွဲပါเนาะကဲပဲလေးတို့ကတော့ဇေဥပဝါကြီးဗျာနော်တမက်ရဝါကြီးဗျာနော်နိုင်တွဲဖြစ်ဝါကြီးဗျာကဲဒီကိုညို့ဟာဟာနော်ကိုဝါးတွေကလည်းနော်လိုက်ထောက်ပြီးတင်ပေးထားတယ်ဗျာနော်ဟာကောင်းတယ်ဗျာเบยเนาะเบยเลยเนาะตัวข้องฉาญีโกดิญีโกดิเบนาเลยนะญีโกดิญีโกจริงๆก็ซ่าล่ะจ้ะเนาะนะอืมตัวเหรอเจ้าเนี่ยจนเราเลยสอชาไปบ่าเด้ห่อเกยเนาะจนเราเนี่ยจนเราหนูมาสอไม่สอไม่ซี้ดุเนาะฮ่าฮัลโหลโหเบนาเนี่ยยังกรุลาเปลี่ยนจ้ะเนาะยังกรุกรุยังกรุกรุเนาะลาโอดีนะลาโกยลาเซมะสนมะเซมะสนมะပါဗျာเนาะကိုကတည်းကဘန်းနေပြီရှင်တဲ့ဖိုက်တင်ပါတဲ့ဟုတ်ကဲ့ပါကိုကြီးเนาะဖိုက်တင်ပါเนาะကိုကတည်းကဘန်းလာတယ်เนาะဘင်လာတယ်ကတော့ပြန်ရင်เนาะလမ်းတော့ရှောက်လိုက်ပါမယ်เนาะဒီမလောင်းလို့မရဘူးခင်ဗျာလေကျွန်တော်ဂျိုးပင်ကောက်ပတ်ပါဗျာเนาะဂျိုးပင်ကောက်နောက်ဖက်လေးမှာเนาะကျွန်တော်တို့ကအပြင်းပြေဒီမှာလာဆော့ကြတာဗျာเนาะအကောင်းနေဗျာနော်ကိုအားထက်ကလည်းဘယ်လေးစားပြီးကကောင်းတယ်လို့ကိုအားထက်ကလည်းလိုက်ဆဲအိုက်ချင်းကိုနော်ဆဲထားတာတကယ်ကောင်းနေဗျာကိုအားထက်နော်တုံတုံလူဆိုရင်အားတမတ်ရတယ်ဗျာနော်ကဲပောက်ပြီဗျာဗင်လာလဲစားပဲကဲတမတ်တက်သွားပြီဗျာနော်ခုတ်လက်ဖြစ်သွားပြီဗျာနော်ဟုတ်ကဲ
哈，高那边啊，喏。给顾明标一包，那顾明来他妈接你的，反正顾明最麻烦了。好，对嘛。好。平平来搞嘛的，水龙头好管的，反正。哈。啊，我那边啊，喏。好，杨哥路口的话，这龙门外边呢？没哪里呢，来俺那个家玩的，杨哥路口这龙门外边。啊，喏。这个没家，谁的偷东公园呢？没家，谁的偷东公园呢？那边弄完了呢？哦，扣单嘛，扣单嘛，那十多万，三万吧，那。啊。我那边路蛮好些了，没有？好点，北边三百八。来吧，有啊路啦，来好跑路啊，喏，路外头没个山路啦吧？本来恁什么呀的，闹钟不发现啦的啊？好这边喏，闹钟不没这边喏，本来恁这边，大哥们那过来没地方，哎，讲你来。对啊，好吧。光临皮大皮，好干嘛？别那最后没去路，崩别多了没有？没变呢？干？好嘛了吧？俺都没跑变，他都说也，哎，别那也带我干，奶奶小腿这个，那么腰带不变？干？好吧。不给。ก็ว่าประมาณนั้นเนาะสิกองมาเลยเช่นใต้น้องก็เดี๋ยวมากองมาเลยเสียอะไรแท้เพียงว่าปูพี่กองมาเลยนะเนาะขึ้นไหนนาเดี๋ยวไปปีเดียวเพียงว่าอาจารย์มูเลยช่วงนี้อะไรบ้างเนาะจะนำมาบ่าวเอาโอ้ดมแต่ตัวอีเนาะกูเชื่อมาส่วนเนาะด้วยคู่พี่ตัวอีเนาะเขาเกิดแบบกูเอาลิ้นมาเปล่ามาเปล่าอีกเนาะไอ้เหี้ยตัวเล็กของเด็กบอกทางวะรู้มั้ยเข้าด้วยป่ะเนาะแกเปลี่ยนเนาะเป็นอะไรซะเลยอ่ะเนาะกูกองนี้มันไม่ได้หมดจี้ได้ลูกอ่ะไม่เอาไม่เลิกอ่ะนี่ญีโกดีกว่าบาร์ที่นี่ที่กงนาเลยมันดีอยู่เนาะและโอวาเนาะโอเคไม่รู้มาบูเอากันในตัวเท่าท่าละเอากันในตัวเท่าท่าละกันเลยโอเคมาไปก็จอกันนะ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 จ้าล่ะไม่เล่าแต่ไปพี่กูไม่เล่าไปไม่เจอเลยไม่เอาเจ้าน้าดูสิบนะฮะแต่มากูนิ้วละมันเว้ยไม่ตีอยู่อย่างเนาะเจ้าน้าไม่ตีตา
Okay, time out. Do I call the no savvy bian two guy? What are you? No, do I call? I'll be anybody. What he hoga? I'll be one. No, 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 I'll be one. Okay. Hold it. Hold it, Ben. Hold it. Ah, do it. Hold it. Do it. Hold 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 Okay, when I know, ah, no, ตวยป่วยมาตวยป่วยมาเนาะเอาไปถ่ายถ่ายมาหมดบ่เนาะถ่ายเอาเปียวมาถ่าลูกบ่เนาะไม่ลาเลยล่ะถ่ายอ่ะแล้วบ่มาไม่ติบ่ครับดูเปียวมาถ่าลูกบ่เนาะย่อถ่าได้สู้เนาะตะมิ้วบ่คิ้วนี่ตัดลาไปเฮาได้เปียเนาะคิ้วตัดได้สู้แล้วมาวินลูกเนี่ยคิ้วตัดตาบ่เนาะมาวินอ่ะเหมียนน่ะไม่ดูตะมูทูจ้านี่ลูกบ่เนาะอ่าก้องน่ะเปียเนาะ ตัวเดี๋ยวปุ๊ดตะลาเดี๋ยวเราอุ่ยอย่างละคอราไปบีป่วยอีสับพี่ด้อมเด้อสิ้นพี่ด้อมอีบันดอมอีหอกแกบ่เนาะบันดอมสิ้นพี่บ่ดีกันเนาะซาไปฉิงป่วยตวยบ่เนาะตัวแม่ขัดตาเลยเดี๋ยวแม่มาขัดตาจ้องอูอามาบ่เนาะจี้เปิ่มบ่ฮะไม่จี้ได้ลูกมาคันเลี้ยงได้ ตัวป่วยมาก้องอยู่ฮะป่วยตัวมาเนาะแกอายิ่บเปี่ยวพอว่าดิเปียเนาะอายิ่บเปี่ยวเนาะเสียดีแล้วอู้เว้ยจ่าเลยเดี๋ยวนี้เนาะอะติดกูเลยอะหมองหนูได้อายิ่บเปี่ยวพอว่าดิเปียเนาะกูเฉยมาซะเนาะจี้เลยครับซาไปฉิงตัวป่วยมาเนาะ ဒီကျေးဇူးချေရတယ်ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်เนาะရှယ်ပေးတဲ့အတွက်တကယ်ကျေးဇူးတင်ပါတယ်ဗျာเนาะကျွန်တော်ထောင်လို့ပါเนาะပြောကြစာပေချင်းပွိုင်းတွဲပါเนาะမောင်လူသားရဲ့စာပေပါဗျာစာပေချင်းတွဲပွိုင်းပါเนาะကဲတွဲပွိုင်းပါ เป็นเล่มอนี่พี่โอเคเนาะต้องไว้ยောက်ชินนี่พี่ก็ขัดท่าล่ะเนาะวะนะโอ้โหเนาะโอ้เนาะไปชิงผินาเรียนก็มีว้าเลยเปียเนาะแกไอ้ลงน่ะปุ๊กชะไล่มั้ยส่วนเนาะคุบป้ายส่วนเนี่ยยောက်มาเปียเนาะดาแม้ผินาเรียนก็โหวะนะบัดชะไล่ด้วยผินาเรียนมีว้าเลยเปียเนาะป่วยด้วยอ่ะป่วยด้วยบาเลยอ่ะ โอ้เนาะปี้ซ้อมมาป่วยก็ปี้ซ้อมมาอีกเปียเนาะนอกซ้อมมากระตั้งแกงกองมาไปตู้ว่าเหรอเปียเนาะกระตั้งแกงกองมาอีกเปียเอาลูกปี้ซ้อมมาเปียเนาะปี้ซ้อมมาเนาะแกดีเปเล้โหลายแห่เชลีเนี่ยกุนีไปได้ดูตะหยอดชิ้นนี่ได้หมดเลยเจตุเต็มมาเลยเปียเนาะนอกแล้วป่วยเตป่วยกองนี่สะป่วยกองนี่เราล้วนไปบาเปียเนาะเราซีซั่นเต็มเสร็จตา